My gadget break the dimming la shin dinema in a young solution. If Tronsmart brand 360 surround sound yare Bluetooth speaker dini review lo ma phit pare break the deal so morally makes up me Tronsmart element T6 Max Bluetooth speaker ဖြစ်ပါတယ် 360 surround sound ရတယ်ပြီးတော့သူ့ရဲ့အထက်မှာ cylinder shape ပုံစံနဲ့ two chart features တွေပါဆိုတော့အရင်စိတ်ဝင်စားဖို့ကောင်းပါတယ်ကဲဆက်ပြီးတော့ review ကြည့်ကြည့်အောင်နော်ဒါကတော့ Tronsmart element T6 Max wireless speaker ပါကြည့်အောင်โอ้ยကြီးပဲဆိုတော့သူကတော့တထုနဲ့လေလှုပ်ထားရယ် vibrator လေးသုံးထားတယ် cylinder shape solution လေးထဲမှာဘာကြီးပါသေးလဲဆိုတော့ဒီမှာကြိုးနှစ်ခုပါတယ်ဒါကတော့ AUX ကြိုးပါမယ်နောက်တစ်ခုကဒီမှာ type C နဲ့ R3 ကြိုးပါမယ်ပြီးတော့ instruction box ပါတယ်ပြီးလို့ရှိရင်ဒါကတော့ Tronsmart 8ပေါ့နော်လုံးဝ minimal design လေးဆိုတော့ဒီမှာ speaker ရဲ့ပတ်လေမှာကြည့်မယ်ဆိုလို့ရှိရင် logo တစ်ခုတည်းရေးထားတွေ့ရတယ်ပေါ့နော်ဒီမှာ Tronsmart ရေးထားတယ်ပြီးပတ်လေမှာလုံးဝရှင်းရှင်းလင်းလင်း design လေးနဲ့လုပ်ထားတယ်ပြီးတော့ speaker ကတော့ဒီ metal မှာ speaker အပေါက်လေးဖောက်ပေးထားတယ်ပြီးတော့ဒီဘက်မှာလည်း vibrate လုပ်ထားတယ်ဆိုတော့သူ့ရဲ့ speaker ကအထဲမှာဖွဲ့စည်းပုံอ่ะဆိုရင် speaker ၄လုံးကိုပတ်လေမှာဖွဲ့စည်းပေးထားတာအဲ့ဒီအတွက်ကြောင့်360 surround sound ရတယ်ပေါ့နော်ပြီးတော့ရှင် subwoofer တစ်လုံးကလည်းပါသေးရဆိုတော့ဒီ bass stand တွေကအစနိုင်တယ်လို့လည်းရေးထားတာကိုတွေ့ရတယ်ပြီးလို့ရှင်တော့ယင်တို့ကိုယ်တိုင် sound test တွေပါလုပ်ပြီးတော့ပရိသတ်တွေပြသပေးမယ်နော်ဆိုတော့သူ့ရဲ့ color တွေပါမတွေ့ဘူးကြည့်ကြည့်အောင်ဒီဟာလေးကိုခွာလိုက်မယ်သူက touch နဲ့ပဲဒီမှာခလုတ်လေးရေးရေးလေးတွေ့နေရတယ် Bluetooth sign လေးနောက် plus or minus sign လေးတွေ့နေရတယ်ဆိုတော့ touch control panel ကိုလောက်ထားရပြီးတော့အောက်ဖက်မှာခုပိတ်ထားရပေါ့နော် power button ရဲ့နောက် AUX ရဲ့နောက် DC နဲ့တွင်းလို့ရမယ် type C နဲ့တွင်းလို့ရမယ်အဲ့ဒါလေးတွေ့ဒီမှာပါ okay ဒီမှာဆို power button ပြီးတော့ဒီဘက်ကတော့ AUX ထိုးဖို့အတွက်ပြီးဒီမှာ DC နဲ့လည်းအသွင်းလို့ရတယ်။နောက် Type C နဲ့လည်းအသွင်းလို့ရမယ်။ Okay ။အပါဖွင့်ကြည့်လိုက်အောင်။ဖွင့်သွားပြီ။ So ဒါ bearing တန်လေးပါနော်။ Okay ။ပြီးလို့ရှိရင်အခုပါဖွင့်လိုက်တော့အပေါ်က touch control လေးကမီးလင်းသွားပြီ။ဘာကြီးပါလဲကြည့်ကြည့်အောင်။ဒီမှာဆိုရင်တော့ Bluetooth sign လေးပြထားရဲ။ or ဒီရဲ့မိတ်တို့အပြရောင်လေးပေါ့နော်။အဲ့ဆိုလို့ရှိရင် pairing mode Bluetooth on ထားရဲဆိုတဲ့ sign လေးပြနေတယ်။ပြီးတော့ဒီမှာဆိုရင် mic ပုံစံလေးပါတယ်အဲ့ဒါကြောင့်ဒီမှာဆိုရင်ပြောရမယ်ဆိုဒီ T6 Max မှာ voice assistant ပါတယ်အဲ့ဒါကကို speaker နဲ့နီးနေတဲ့အချိန်မှာဖုန်းကိုလှမ်းပြီးတော့ voice control လုပ်လို့ရတယ်ဆိုတော့အဲ့ဒါအရင်စိတ်ဝင်စားဖို့ကောင်းတယ်ကိုက speaker နားမှာရှိနေတယ်ဖုန်းနဲ့ဝေးနေပေမဲ့တချင်းတွေကြော်ခြင်းနဲ့တချင်းတွေပြောင်းခွင့်ခြင်းနဲ့ဆိုလို့ရှိရင် speaker တွေတစ်ဆင့် control လုပ်လို့ရတယ်T6 Max မှာဆိုရင်ဒါ equalizer sound effect က3ခုတောင်ရပါတယ်။ဆိုတော့ဘာလဲဆို balance ပေါ့နော်ရိုးရိုးပုံမှန်နားထောင်မှုတွေ balance ရမယ်။နောက်တစ်ခုကျ 3D ပေါ့ပို့ပြီးတော့ music က360 surround sound effect ပို့ပြီးတော့ရတဲ့ပုံစံမျိုးအဲ့လိုမျိုးလေးရနိုင်တယ်။နောက်တစ်ခုကကျတော့ deep bass ပေါ့bass တန်များတဲ့တချင်းတွေအတွက် deep bass effect လေးရပါတယ်။ဆိုတော့ကိုနားဟောင်းနေတဲ့တချင်းရုပ်ရှင်နဲ့ကိုက်ညီတဲ့ equalizer mode ကိုလည်းပြောင်းပြီးတော့နားဟောင်းလို့ရအောင်မှာဖြစ်ပါတယ်ရှင်။အဲ့ဒါကတော့ဒီ alert button လေးကိုနှိပ်ပြီးတော့ equalizer mode ကိုချိန်သွားလို့ရတယ်။ဒါကတော့တချင်းဆိုင်နဲ့တစ်ခါလုပ်ပြပေးမယ်ပေါ့နော်။ပြီးတော့ဒီမှာဆိုရင် Bluetooth version က 5.0 ရတဲ့အပြင်ကို NFC နဲ့လည်းချိန်လို့ရသေးတယ်။ဆိုတော့ NFC ပါတဲ့ဖုန်းတွေဆိုလို့ရှိရင်တန်းပြီးတော့ချိန်လိုက်အောင်ပဲပေါ့နော်။ပြီးတော့ Bluetooth ကလည်း 5.0 version ဆိုတော့ချိန်ဆက်မှုကလည်းအရင်မြန်ပါတယ်။ပြီးလို့ရှိရင်ဖုန်းနဲ့ဒီ speaker နဲ့ဆိုရင်10 meter လောက်အတွင်းမှာချိတ်ဆက်ပြီးတော့ထားပြီးတော့လည်းအသုံးပြုလို့ရပါတယ်။ဆိုတော့ design ပိုင်းလေးကိုရင်းပြန်ပြောမယ်ဆိုရင်တော့တော်တော်လေးကိုကြစ်ကြစ်လေးနဲ့ compact ဖြစ်တယ်လို့ပြောလို့ရတယ်။ weight ကတော့ C ရဲ့အထဲမှာလည်း speaker ၄လုံးနဲ့360ရအောင်လုပ်ထားတာဆိုတော့ဒီလောက်တော့လေးမှာပေါ့နော်2 kg လောက်တော့ရှိတယ်။ဆိုတော့ပြီးလို့ရှိရင် design ကတော့လုံးဝခလုတ်တွေပါဘာမှမရှိဘူးရှင်းရှင်းလေးနဲ့ minimal သမားတွေအတွက်အကြိုက်ပဲ။ပြီးလို့ရှိရင်သူကဒီ IP85 ပေါ့နော် splash proof ပါတဲ့အတွက်ကြောင့် waterproof ပါတဲ့အတွက်ကြောင့်ဒီလိုမျိုး
အပိတ်ကလေးနဲ့ဆီလီကွန်အပိတ်လေးနဲ့လုပ်ပေးထားတယ်အဲ့တော့ပုံမှန်ရေးစင်တာတွေအနည်းငယ်ရေးဆိုတာကိုတော့ခံနိုင်ရှိတယ် size ကတော့ဒါက9လက်မခွဲပတ်လည်လောက်ရှိမယ်ပေါ့နော်အမြင့်ကဆိုရင်တထွာပေါ့9လက်မခွဲလောက်ရှိဆိုတော့အဲ့တော့ကိုယ့်ရဲ့အိမ်မှာ indoor speaker လေးတစ်လုံးအနေနဲ့ဟိုထူးထူးဆန်းဆန်းလေးနဲ့ရှင်းရှင်းလေးနဲ့စိတ်ဝင်စားစရာကောင်းနေမှာသိချပါတယ်။ပြီးလို့ရှိရင်တော့ TWS လေးရသေးတယ်။နှလုံးသုံးလို့ရပါပေါ့။အဲ့တော့ကိုယ့်ရဲ့အိမ်မှာလုံးဝ cinema mood အပြည့်နဲ့360 surround sound နဲ့ကြည့်ကျင်နေဆိုရင် TWS သုံးပြီးတော့ကြည့်ဖို့အတွက်ကိုလည်းဒါအကြံပေးလို့ရတယ်။အဲ့တော့ကိုယ့်ရဲ့ TV ရှေ့မှာ speaker နှလုံးထားရပြီဆိုရှင်လုံးဝကိုယ့်အတွက်ရုပ်ရှင်အောင်နဲ့ရောက်နေပြီးတော့အဖက်မျိုးတွေနဲ့ခံစားပြီးတော့ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်။ကဲအရန်ကိုအတန်ပိုင်းကိုစမ်းသပ်ချင်နေပါပြီ။အဲ့တော့အခုဖုန်းယူပြီးတော့ချိတ်လိုက်တော့မယ်နော်။ကဲဒါဆို Bluetooth ချိတ်ပြီးတော့ဆန်းရအောင်။ Bluetooth ထဲမှာ Tronsmart Element T6 Max connected ဖြစ်ပြီ။ဒါဆိုရင်ဆန်းကြည့်အောင်။ဆိုတော့ဒီမှာသူရဲ့ touch လေးကိုတစ်ချက်ရှင်းပြပေးမယ်အလေက touch လေးကိုယင်းတို့ play pause တွေလုပ်လို့ရမယ်ပြီးတော့ဒီ volume တွေဆိုလို့ရှိရင်အတိုးကျယ်ကဒီတစ်ခါနှိပ်လို့ရှိရင်တော့2ဆင့်စီသွားရပေါ့နော်အဲ့တော့ဒီရဲ့မီးလေးက2ဆင့်နှိပ်တော့မှပြောင်းသွားတာအဲ့တော့အဲ့လိုမျိုးလေးအနေထားရှိရယ်ပြီးတော့လို့ရှိရင်ဒီ volume up ခလုတ်ကတချင်းတွေပါကြော်ကျင်နေဆိုလို့ရှိရင်လည်းရတယ်ဆိုတော့အဲ့လိုမျိုးသုံးလို့ရမယ်နော်ချင်းလေးစဖွင့်ပါပြီ Every moment tonight so volume နှစ်ခုပဲရှိသေးတယ်အကျေဆုံးလို့ကြာ Things happen naturally like it used to be I don't wanna go waste another day mess it up again say my way I'll be the one highest price to pay if I make it home tonight may I hold you one last time let me hold you one last time what if it's too late for me now what if one else so we can never be အဲ့ဒီ mood လေးချိန်ပေးမယ်နော်အခုဒါကတော့ play pause လေးလုပ်လိုက်တယ်ပြီးလို့ရှိရင်ဒီရဲ့အလေက touch ကိုပဲဖိနှိပ်ထားမယ်ဆိုရင် equalizer mood တွေချိန်လို့ရတယ်အဲ့ဒါလေးတစ်ဆင့်ချိန်ပါမယ်ဒါဆိုရင်အခုယင်းတစ်ခုချိန်လိုက်ပြီး 3D mood ဖြစ်သွားပြီနောက်ထောင်ကြည့်အောင် Can you hear me babe I know you wanna talk just pick up the phone we could go for a walk talk about the things we know why don't you come sit next to me let things happen bass နဲ့ကိုတီးခဲ့သွားတယ်မကြည့်လို့ရရင်နော်ဆိုရင်အတန်တဝက်လောက်ပဲထားတာနောက်ထပ်တစ်ပုတ်ဒါရင်းတို့ balance မူလေးပြန်သွားကြည့်လိုက်Not okay. I look into your eyes and see you fade away. We're not the same. It's like we're on two sides of the Milky Way. Somehow we got used to the problems. Baby, we got used to falling. I'm tired of feeling blue. Myself to love.speaker တကယ်ကိုကြွေးစရာပဲလုံးဝအတ
但အမြင့်ဆုံးရောက်တဲ့အထိအောင်မှာတချင်းတွေရဲ့ beat တွေအကုန်လုံးကလုံးဝ detail ဖြစ်ပြီးတော့နားထောင်လို့ကောင်းတယ်လုံးဝအပ်သွားတာမျိုးမရှိဘူးနားထဲမှာအဝင်ဆိုးတဲ့အတန်မျိုးတွေထွက်လာတာမျိုးလည်းလုံးဝမရှိဘူးဒီ bass တွေလည်းကောင်းကောင်းနိုင်တယ်အဲ့တော့သူရဲ့ technology ဆိုရင် sound pulse technology လည်းသုံးထားတာဖြစ်ပါတယ်အဲ့တော့သူရဲ့ bass တန်တွေပေါ့နော်အတန်အသေးစိတ်လေးတွေကအစကြားနိုင်တဲ့ပုံစံမျိုးထီကို technology ကိုသုံးထားလို့ဖြစ်ပါတယ်ဒါဆိုရင်3D MOOC လေးကိုပရိသတ်တွေလက်တွေ့ခံစားလို့ရအောင်ရုပ်ရှင် trailer လေးလည်းတစ်ချက်ဖွင့်ကြည့်လိုက်ဒါဆိုရင် 3D surround ပုံစံပို့ပြီးတော့ရတယ်ပေါ့နော်သူရဲ့ဒီပတ်ပတ်လေး speaker ထွက်တာလေးပို့ပြီးတော့သိရတာပေါ့ဒါဆို trailer လေးဖွင့်ကြည့်အောင်ဒီမှာMOOC ချိန်အောင်မယ် volume မြင့်ထားလိုက်မယ် We're lucky to get out of those escape rooms. balance MOOC ဖြစ်နေတော့နော် They're hiding in plain sight in the middle of... Stop them. I'm in. I know this is a lot to ask, but thank ဒီ you မှာ for ရ coming ခံ with me. စားရတာတော့ချိန်သွားတယ်အတန်က Hey, what the hell is going on? surround ဖြစ် You gotta be kidding me. Welcome to Mina's escape rooms. No. What's happening again? You guys have played the game before? So what is this? Like a tournament of... Look, we all know how this works. We solve the puzzles or we die. False advertising must be pulled. This ad? Yourself is missing an E. So maybe we pull the corresponding... ဆိုရုပ်ရှင်လေးကိုဒါကိုယ့်ရဲ့အိမ်မှာအခုလို360 surround sound ရနိုင်တဲ့ T6 Max နဲ့မှာကြည့်မယ်ဆိုလို့ရှိရင်တော့ cinema mood ပဲရုပ်ရှင်ရုံတွေကိုရောက်သွားသလိုပေါ့နော်အခုဆိုရင်ဒါရုပ်ရှင်ရုံတွေမသွားရတာတော်တော်ကြီးကြာပြီအဲ့လိုမျိုး vibe မျိုးကိုလိုချင်နေဆိုရင်ဒီရဲ့ Bluetooth speaker ကိုချစ်ချင်မဲ့ဝယ်လိုက်ပါတကယ်ကို cinema mood ရမှာဖြစ်ပါတယ်ဆိုရင်အရင်ကြိုက်ပါတယ်ဒါဆိုရင်ဘာစမ်းမှုကြံသေးလဲအခု TWS နဲ့လုပ်ပြမယ်ပို့ပြီးတော့ cinema mood ရအောင်လို့ဒါကို TWS နှလုံးသုံးပြီးတော့လုပ်လို့ရသေးတယ်ဒါဆိုရင်အခု T6 Max နှလုံးရပြီဆိုတော့ပရိသတ်တွေကိုရုပ်ရှင် trailer ကို cinema mood အပြည့်လေးနဲ့ဖွင့်ပြမယ်အရင်ဆုံး TWS ချိန်ကြီးလုပ်မယ်ပေါ့နော်ဒါဆိုရင်တော့အခု Bluetooth ဖွင့်မယ်ပြီးသွားရင်ဒီရဲ့ power ကိုဖွင့်လိုက်မယ်TWS အတွက်ကိုဒီ speaker တစ်လုံးနဲ့ပဲအရင်ချိန်ရပါပြီအဲ့တော့ဒီမှာချိန်ပါမယ် connect ဖြစ်သွားပြီအဲ့ခါကျရင်ဒီဘက်အလုံးလည်း power ဖွင့်ထားမယ်ပေါ့နော် power ဖွင့်ထားပြီးရင်တော့ဖုန်းနဲ့ချိန်ထားတဲ့ speaker ရဲ့ Bluetooth touch လေးကိုပဲဖိနှိပ်ထားလိုက်ပါရှာနေပြီ Okay နှလုံးလုံးချိန်သွားပါပြီဒါဆိုရင်အခု TWS mood ရသွားပြီဗီဒီယိုဖွင့်မယ်ဖွင့်ခြင်းမှာကတော့ဒါကတော့ default အတန်ပေါ့နော်အဲ့ဒါကို 3D တွေပြီးရင်ပြောင်းလိုက်မယ် Did you guys see Spencer? I think he went back in. We gotta go get him. Are you out of your mind? We haven't even picked our guys yet. Oh, he's a part. All right. You hear something? Huh? Spencer. Huh? What? Who are you? Oh my god. You're Spencer's grandfather. Okay ဆိုတော့အခု trailer မှာဆိုရင်ဒါရုပ်ရှင်တွေရဲ့အတန်အနေမြင့်ဝစ်စင်သွားတာကြီးအတက်ကြကြီးပေါ့ဒါကြီးပို့ပြီးတော့လုံးဝကိုယ့်ရဲ့ပေးပတ်ဝန်းကျင်မှာခံစားနေရတာမျိုးပေါ့နော်အဲ့လိုမျိုးခံစားရတယ်ဒါတော့အခု speaker နှလုံးကနီးနေသေးရဲ့အိမ်မှာသာဆိုကြနနာပေါ့နော် speaker လေးကိုအနောက်လေးထားပြီးတော့ရုပ်ရှင်တွေကြည့်မယ်ဆိုရင်လုံးဝကိုရုပ်ရှင်ရုံနဲ့ရောက်နေလို့ပေါ့ cinema မို့အပြည့်ရမှာသိချပါတယ်တကယ်ကို360 surround sound effect ကတကယ်မိုက်တယ်ကြိုက်တယ်ဒီမှာဆိုရင်အခု NFC sign လေးမြင်ရတယ်ပေါ့နော်ဒါလေးပါအဲ့တော့ NFC ပါရဖုန်းတွေဆိုလို့ရှိရင်လည်းတန်းပြီးတော့ချိန်လို့ရပါတယ်။ပရိသတ်တွေအခု sound quality test လေးတွေလုပ်ခဲ့ပြီးသွားပြီ။ဆိုတော့ဒီ T6 မှာဆိုရင်သူရဲ့ speaker ဆိုတာ60 watt output အထိရတာဖြစ်ပါတယ်။အဲ့အတွက်ကြောင့်ခုနကအတန်တွေနားထောင်တဲ့အခါမှာ detail ပေါ့နော်အတန်ထွက်အားလေးပို့ပြီးတော့ကောင်းတယ်အတန်တွေလည်းတိတိကျကျနဲ့မအပ်ဘဲနဲ့တိကျကြားရတယ်ပေါ့နော်ပြီးတော့ sound box technology လည်းသုံးထားဖြစ်ပါတယ်။အဲ့တော့ sound quality ဘိုင်းကတော့ပြောစရာမရှိတော့ဘူး။အရင်အောင်ကောင်းပါနဲ့။အဲ့တော့နောက်ထပ်တစ်ခုက battery
battery အားဆိုရှင်12000 mAh ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ပရိသတ်တွေအခုဒီရဲ့ speaker ကိုvolume 50% လောက်နဲ့ဖွင့်ထားမယ်ဆိုလို့ရှိရင်နိုင်20နီးပါးလောက်သုံးခံမှာဖြစ်ပါတယ်ဆိုတော့တော်တော်ခံတယ်လို့ပြောရမယ်ရုပ်ရှင်တွေပဲဇက်တိုက်ကြည့်မလားဒါမှမဟုတ်စာရီပိုင်းလုပ်ရင်းနဲ့ cafe ညင်ညောင်သချင်းလေးဖွင့်ထားမလားဒါမှမဟုတ် party ပဲပြီးမလားဒီလိုမျိုး battery အလုံးလောက်သုံးလို့ရမှာဖြစ်ပါတယ်ဆိုတော့အားသွင်းဖို့အတွက်ကလည်းသူက type C port ပါတယ် DC နဲ့လည်းသွင်းလို့ရမယ်အဲ့တော့ type C port ဖြစ်တဲ့အတွက်ကြောင့်အားသွင်းတာကလည်းမြန်တယ်9နာရီ6နာရီလောက်သွင်းလိုက်တယ်ဆိုရင်ဒါ speaker ကိုအပြည့်ဖြစ်သွားပြီပေါ့နော်အလောက်နဲ့လုံလောက်ပါတယ်ဒါကတော့အခု Tronsmart ထဲမှာဆိုရင်360 surround sound ကို support ပေးရဲ့ Bluetooth speaker ဖြစ်ပါတယ်အဲ့တော့60 watt output လည်းရတယ်ဆိုတော့ sound quality ကတကယ်ကို perfect ပါပရိသတ်တွေအတွက်အခုဒါ theater mode လိုမျိုးနားထောင်လို့ရနိုင်တဲ့ speaker လေးကိုမိတ်ဆက်ပေးခဲ့ရဖြစ်ပါတယ်အဲ့တော့ကြောင့်ကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ဝယ်ယူခြင်းနဲ့ဆိုရင်တော့ဒါ Tronsmart မြန်မာရဲ့ Facebook page မှာဝယ်ယူလို့ရပါတယ်ရှင်သူရဲ့ဈေးနှုန်းကဆိုရင်ဒါ323,000ကျပ်ဖြစ်ပါတယ်ပြီးတော့ Renny 6လလည်းပေးပါတယ်เนาะအဲ့ဒီအတွက်ကြောင့်အခုဒါ3ပတ်ချလဲလောက်နဲ့ကိုယ့်ရဲ့အိမ်မှာ entertainment ကိုလုံးဝအပြည့်အဝခံစားလို့ရမယ် Bluetooth speaker လေးပြီးတော့ DWS ကလည်းရသေးတယ်ဆိုတော့တကယ်ကိုလုံးဝပြည့်စုံပါတယ်ပြီးတော့ sound quality ကလည်းငြိမ့်ကြိုက်တဲ့ quality ရတဲ့အတွက်ကြောင့်ပရိသတ်တွေ review ပေးခဲ့တာဖြစ်ပါတယ်ရှင်ကဲနောက်ထပ် review တွေကြည့်ချင်တယ်ဆိုရင်ပရိသတ်တွေကဒီ Mind Gadget review page ကို like လုပ်ထားပေးပါအဲ့တော့ Facebook မှာလည်းရှိရယ် YouTube မှာလည်းရှိပါတယ် follow and subscribe လုပ်ထားပေးပါနောက်ထပ် review တွေလည်းအများကြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်တတာ